ကျမဒီနေ့အလေးပေးပြီးပြောချင်တာကြတော့ခဏခဏဘာလို့ကိုကအခုချိန်မှာပင်မနေတာလဲเนาะနှုန်းချိပြီးတော့ဘာမှလှုပ်ချင်ဂိုက်ချင်စိတ်မရှိဘူးပြီးတော့ brain fog အုံနောက်ထဲမှာမျိုး၄ဆိုင်းနေတယ်လို့မျိုးကွဲကွဲပြားပြားတစ်ချက်အယားဆိုတွေးလို့မရဘူးเนาะမှတ်မှတ်မိဘူးဒီအခြေအနေသုံးခုကပထမတစ်ချက် covid ဖြစ်ပြီးတော့အခုချိန်မှာကိုက recovery လုပ်နေတယ်ကိုရဲ့ဒီမှတ်ဉာဏ်အားကလည်းပိုပြီးတော့ယော့နေတော့တယ်เนาะခဏခဏပင်မနှွမ်းနေတယ် brain fog တွေရှိတယ်။နော်ကြွက်ကြွက်ပြပြရှင်းရှင်းလင်းလင်းတွေးလို့မရဘူး။နော်နိုင်ငံရေးအခြေအနေကြောင့်ကျွန်မတို့ရှိမှာ trauma တွေရှိတယ်။ abuse ကိုခံစားနေရတယ်။နောက်တစ်ခုအိမ်တွင်းရေးမှာ narcissistic relationship テーマหยอดနေတယ်သူတွေမိသားစုထဲမှာပဲဖြစ်ဖြစ်เนาะဒါမို့မဟုတ်ရင်အခုအချိန်မှာကိုယ်က work from home တ no ော a, ့လ e em e e so ုပ်ရတယ်ဒါပေမဲ့ကိုယ်အခုအချိန်မှာအငြင်းန်းဟိုပေါ်ဆက်ဆက်နေရတဲ့ boss က narcissist ဖြစ်နေနေဆိုတော့အခါကြောင့်အဲ့တော့လူတစ်ယောက်ထဲကဒီ၃မျိုးလုံးကိုခံစားနေရပြီဆိုတော့အခါကြောင့်လေဒီလူကမပင်ပန်းမဲနေပါ့မလားဒီလူကအိတ်မပြောပဲနေပါ့မလားဒီလူကဘာမဆိုရင်လေဟိုကျမတို့ logical จัดๆလဲတွေးကြมาတွေးတတ်တော့မယ် နော်အဲစိတ်ထဲမှာအမြင်ကြီးကြီးလင်းလင်းမရှိဘူးနော်ကိုယ်ခက်ပြက်ပြတ်မတွေးနိုင်တဲ့အခြေအနေအဲ့တော့အဲ့ဒီဒီ brain fog ကနော်အခုချိန်မှာတော်တော်များများမှာရှိတယ်နော်အဲ့တော့ကိုကယောဂလည်းအခန်းဖြစ်ပြီးတော့ပြန်ကောင်းလာလို့ covid ကြောင့်လည်း brain fog ကဖြစ်တယ်နော်ဒီ abuse ကြောင့်နိုင်ငံရေးချိန်နေကြောင့်လည်း brain fog ကဖြစ်နေတယ် နော်ဒီကုတ်ရဲ့ personal narcissist relationship jungly brain fog ကဖြစ်နေရဆိုတဲ့အခါကျရင်ဒါတွေကဘာကြောင့်ဖြစ်တာလဲဆိုတာကိုကျွန်မပြောပြမယ်ဒီလိုမျိုး brain fog ဖြစ်နေတဲ့အခြေအနေကိုအတက်နိုင်ဆုံးဘယ်လို healing လုပ်ရမလဲဆိုတာကိုကျွန်မ ပြပြသွားမယ်။အခုမှကျွန်မရဲ့ဗီဒီယိုလေးကိုစာကြည့်ပူရဲဆိုတဲ့ခါကြရင်လေ Facebook မှာ notification ရအောင်လို့ follow လုပ်ထားပါ၊ save first လုပ်ထားပါ။ YouTube မှာလည်းရေမုန် scarlet နာမည်နဲ့ရှိတဲ့အတွက်ကြောင့်မို့သွားပြီးတော့ဗီဒီယိုတွေကိုတောက်လျှောက်ကြည့်ဖို့အတွက် subscribe လုပ်ထားလို့ရပါရယ်။ကိုယ့်ရဲ့ဖုန်းမှာ application တွေဖွင့်တာအရမ်းအများကြီးပဲ။ကွန်ပျူတာမှာဆိုရင်လည်းကိုယ်ကြည့်ကျင်တဲ့ link တွေ website တွေကိုဖွင့်လာတဲ့ tab တွေအများကြီးပဲ။အဲ့တော့ဒီ tab တွေကိုကွန်ပျူတာမှာ copy ပို့ သုံးနေတဲ့ဖုန်းမှာကိုသုံးနေတဲ့ application တွေကိုမသုံးမှုဆိုတဲ့အခါကြာရင်ဟုတ်ပါသော်ဒါတွေကထက်ခါတလဲလဲဖြစ်နေတာဝင်เนาะမသုံးဆိုရင်ဒီဖုန်းက performance ကျတယ်เนาะနှေးသွားရောကွန်ပျူတာကလည်း tab တွေအများကြီးဖွင့်ထားရင်တိတ်ပြီးတော့မမြန်တော့ဘူးအဲ့တော့ကျမတို့ရဲ့ brain ကလည်းเนาะကိစ္စတစ်ခုကိုထက်ခါထက်ခါဒီအကြောင်းကိုနောင်နာရတယ်မနဲ့မွန်းလင်းလာအောင်ねဟာသွားပါဘီเนาะဒီနေ့လည်းဒီ टाइम မှာပဲ မနီရလိုပဲမပြောင်းလဲသေးပါဘူးဘာဖြစ်လို့ဆိုတော့မင်းများကဒီ abuse ကိုနိုင်ငံနဲ့ချီပြီးတော့ခံစားနေရတာမျိုးနှင်းကျက်ပြောက်နေပါပြီဘာဆက်လုပ်ရမှာမလဲအဲ့တော့ဒီလိုခံစားနေရတာလာပေါင်းများစွာအကြလာပြီ narcissistic အိမ်ောင်ပတ်နဲ့နေတဲ့အမျိုးသမီးတစ်ယောက်ဆိုရင်လေเนาะ90စဉ်နှစ်လောက်ရှိလာပြီသူ့ရဲ့အဖြစ်အမူတွေကဒီတိုင်းပဲเนาะကိုကပဲဒီအိမ်ောင်ကြီးမှာကိုပဲယုံရတယ်ပတ်စံဆိုလဲကိုပဲစိုက်ထုပ်ရတယ် နော်တာသမိတွေအတွက်ဆိုရင်ကိုယ်ပဲဂယူဆိုင်ရတယ်အဲ့တော့ထက်ခတလဲလဲမချေနှက်တဲ့စိတ်တည်းနောင်နာရတဲ့စိတ်တည်းအာစိတ်ထဲမှာနာကြီးတဲ့စိတ်တည်း ਨੇ ကျမတို့ကအုံနောက်ထဲမှာနေတိုင်းထက်ခတလဲလဲဒါကို rumination လို့တည်းလို့လည်းခေါ်တယ်ဒီ rumination ကနာခနာထက်ခတက်ခများလာရဆိုတဲ့အခါမှာကျမတို့ brain ကအလုပ်သိပ်မလုပ်တော့ slow down ဖြစ်သွားတယ် ဝမ်းနေမှုတွေရှိတယ်၊ဘူဆွေးမှုတွေရှိတယ်၊မကြေနပ်တာတွေရှိတယ်။ကိုချစ်ရတဲ့လူတွေကိုဆုံးရှုံးသွားတာရှိတယ်။ဒါတွေကိုကိုอ่ะအခုအချိန်မှာ grieving လုပ်နေတော့နော် process လုပ်နေတော့ဒါကိုကျွန်မတို့က psychological grief လို့လဲခေါ်တယ်။အဲ့တော့ဒီအငြင်းနဲ့ထက်ခါထက်ခါဒီတွင်းနေရတဲ့အရာကနော်အဖြေလည်းရှာမထွက်တော့ဘူး။နေ့တိုင်းနေ့တိုင်းလည်းဒါကိုပဲတွေးမိနေရဆိုတဲ့အခါကြရင် it's very tiring energy ကိုယ့်ရဲ့ energy ကအရှမ်းကိုစိတ်ပင်ပန်းမှုကောင်းတယ်။ဘာမှလှုပ်ချင် gain စိတ်မရှိဘူး။เนาะဘဝကြီးကိုတစ်ခါတလေကြိုက်အဆုံးသက်ချင်တယ်။ဟုတ်မလို့ဆိုအလင်းရောင်မှမမြင်တော့တာ။เนาะဓာရီပဲထက်ခါတလဲလဲဖြစ်နေတယ်ဘာမှလဲ။ငုံကွတွဲအလင်းရောင်လေးကဘာမှလဲဆိုပြီးတော့ကျွန်တော်ဓာတ်ကူတွေးလိုက်တွေးလိုက်တိုင်းဖြစ်နေတဲ့အတွက်ကြောင့်မို့။အုန်းနောက်ကခုနကเนาะဒီ brain fog ကဘယ်တော့မှဒီမြူတွေဆိုင်းနေတာကเนาะကြီးလင်းမှုဆိုတာကတိတ်မဖြစ်နိုင်တော့ဘူး။ ไส้กระอมีน tense ဖြစ်နေတယ်စိတ်ထဲမှာလွတ်လွတ်လက်လက်အေးအေးဂျမ်းဂျမ်းပုတ်ပုတ်ပတ်ပတ်နေဟာဆိုပြီးတော့တော့တပြင်းချလုရတဲ့အခြေမရှိဘူးဒါကအဲကျွန်မတို့ chronic tension လို့လည်းခေါ်တယ်အဲ့ဒီ tension နေဒီဖြီးးတာတွေအပူတာတွေကခဏခဏခဏထက်ခါထက်ခါနေတိုင်းနေတိုင်းဖြစ်နေတယ်ဆိုတဲ့အခါကြင်အဲ့လိုမပြောရတခုလည်းမဟုတ်ဘူးအဲ့ရနေရောက်ပြီဆိုတဲ့အခါကြင်လဲအရင်တော့အကျောင်းနေပြန်တွေးမိတယ်เนาะ กูสิแต่มาอย่างชุบทุยเเเผียชาลุไม่ห่าวเนาะบะเพลุงาจ่ามาดีโลฉินมูผิดห่าดาเลบะเพลุงาโรจ่ามาดีโลอตุจิไม่โลจုံห่าดาเลตูเบร่อเปียงเล่ลามาเลตูตนี่นี่รองาโกนอเป็ดตีโกวนชะต๊องมันมีรอเนาะหลูกค้องเตียวผิดหลาเดชิกกินจินดาเดไอหนาวแบกค้องเตียวผิดหลาเมอะฉินเนียเบร่อเลตูจินจินนานาเน่สะสั่นเมอะฉินเนียเบร่อเลเอร่อฮูอิญนองมาตูเน่ ตละหลอกแล้วเปลี่ยนเปลี่ยนมาณละหลอกแล้วเปลี่ยนเปลี่ยนแมทมูไปเร่มาตรงมาอศีปีกเนี่ยไอ้เฉยนี้กูเปลี่ยนโหลจนเนี่ยณละหลอกก็တော့ตะเกโก้โอ๊ยมายก็อดตัวกูไอ้ตัวกูตะเกโก้ป้อโคเรียมินท้ารามาเอ่อโคเรียมินท้าဆိုရင်ຫນ້າမာกูก็မຊິຫນູသူกูသူသူສູ່သူຜິດແກ່ອ່ໄນນະຫຼັກไอ้ນະຫຼັກກໍປ່ຽນໂຫຼຈັນເດດັ່ງເມດດີລົມຢູ່ດີ abuse ကိုຄັນຊາລະຢານາຊິສຕິກ abuse ကိုຄັນຊາລະຢາເຊນິດຊິໂຕບາ အဲ့တော့ဒီဆင်းရက်အတွင်းမှာကျမတို့ကအေးနှစ်လအတွင်းကရခဲ့တဲ့အချိန်လေးတွေ memory လေးတွေမှတ်ဉာဏ်လေးတွေအမှတ်တရလေးတွေဒါတွေကိုကျမတို့ကလိုချင်တယ်။ကိုစိတ်ထဲကလည်းစဉ်းစားတယ်ဘာဖြစ်လို့ဒီလိုလူမျိုးကိုငါယူခဲ့မိတာလဲ။တခြားတကယ်ချင်းတွေညာကိုတားခဲ့တယ်။နော်အေးဒီလိုသိတ်မဟန်ဘူး။ဒါပေမဲ့ကိုကသူ့ရေပြည့်ချက်တိမမြင်တဲ့အတွက်ကြောင့်မဟုတ်အခုအချိန်မှာကိုကနော်သူ ਨੇ ယူတာအသက်20ရအစောရအခုအသက်40မှာ why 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 သူဂျုံမရာဖြစ်တာငါဘာလို့မသိကြရတာလဲဒီလိုမျိုးတွေတွေးကြစားနေရတော့တော်တော်များများကဘဝရဲ့အနှစ်သာရကောင်းကောင်းကိုမသိတော့ဘူးเนาะဒီပစ္စုပ္ပန်မှာเนาะဒီကိုရဲ့လအက်ရှင်တွေအတွေ့တွေကိုမထားမိတော့ဘူး mindful မဖြစ်တော့ဘူးအရင်တော့ကကိုကြိုက်တဲ့အရာလေးတွေတောင်မှကိုက give up လုပ်လိုက်တယ်ဆွတ်လွတ်ပြီးတော့ဒီအကြောင်းအရာပုံမှာပဲစိတ်ကအမြဲတမ်းရောက်နေရယ်စိတ်အဲ့တော့ ไอ้สึกอ่ะเนาะพอคุณน่ะจมอาชีพอ่ะပြော들ोเนาะมิวรีไซน์นี่들ोပဲเตะๆกวยๆจมารอบ้ามาတွေးလို့မရတော့ดีถ้าကတလဲလဲဒီအကြောင်းအရာပေါ်มาပဲเนาะမုံနုစက်ကိုကတ်들ोဖြစ်နေရဲ့အခြေအနေအဲ့တော့ဒီအခြေအနေ brain fog ဖြစ်တဲ့အခြေအနေစိတ်တွေပင်မပြီးတော့ဘာမစိုးလှုပ်လှုပ်ခြင်ခိုင်းစိတ်မရှိတော့ဒါပေမဲ့အပြေလဲရှာလို့မရအောင်ဆိုတဲ့အခါကြညเนาะจม่า healing ကိုဘယ်လိုစလုပ်အောင်လဲဆိုတာလေကိုပြောခြင်း အဲ့တော့ဒီလိုမျိုး brain fog ဖြစ်နေတဲ့သူတွေ healing လုပ်ဖို့ဆိုတာကြတော့နည်းနည်းလေးကျမတို့ကစိတ်ရှည်ရရတယ်။ကိုယ့်ရဲ့စိတ်ကအမြဲတမ်း distracted ဖြစ်နေလိမ့်မယ်။ဘာကိုမှတိတ် focus လုပ်လို့မရအောင်။ဟိုတစ်ခုဆိုတဲ့အခါလဲဆက်ဆက်ဆက်ဒါလုံးလိုက်ပြန်ပြီ။ဒီတစ်ခုဆိုလိုက်ဒါဆက်ဆက်ဆက်လုံးလိုက်ပြန်ပြီ။အာရုံဆိုင်လို့မရတဲ့အခြေအနေမျိုးက brain fog ဖြစ်နေတယ်မှာပါတယ်။အဲ့တော့အဲဒါကိုကျမတို့က healing လုပ်မယ်ဆိုတဲ့အခါမှာပထမအူဆုံးကိုယ့်ရဲ့ sleep schedule แน่ๆนี้เปลี่ยนพี่ก็เปลี่ยนได้นะครับเจ้าด่าก็ sleep hygiene ลูกขอเลยเอออะขั้นแรกเนี่ยมาเนาะเอ่อออบอเทมเพอเรเจอร์ก็เอนี่มั้ยเนาะหม่องนี่มั้ยเจ้ายังต้องวิดีโอเล็กๆทุกๆเผื่อเก็บไว้นะเอ่อปอตะเกณฑ์โกออปติไมซ์โกเนี่ยอาคารโกตะเกณฑ์เปลี่ยนสินพี่แล้วไอ้ลูกเปลี่ยนออกแล้วแต่เฉยนี่ปอเนาะดี sleep hygiene อ่ะจ้ะรอตะคัดตะเล่โกเนี่ย လုပ်ပုံကင်ဘတ်ကနာစစ်စတစ်ရောက်ဖြစ်နေမယ်ဆိုတဲ့အခါကြာကြီးအဲ့ခဏဒီတနာရီနှစ်နိုင်မတိုင်းငယ်မှာသူ့စီယာမက်ဆေ့ချ်ကိုလုံးဝမပြန်내တော့သူ့စီယာအီးမေးလ်ကိုလုံးဝမပြန်내တော့เนาะအဲ့တော့နောက်တခုတည်နေဖြစ်တယ်ဆိုတဲ့အခါမှာเนาะနိုင်ငယ်ကြီးရเนาะကျမတို့ကတိတ်ထားဖို့ကဒါကလုံးဝကိုကြီးမားတဲ့နာစစ်စတစ်အဘျူးစ်ကိုတနိုင်ငယ်လုံးဝ ခဏနေရအောင်အဲ့တော့သတင်းနေဖတ်တယ်ဆိုရဲအခါမှာဒီလူအချောင်းကိုဖတ်ပြီးတော့မအိတ်ခင်ပါဒေါသနေမဝင်သွားပါနဲ့เนาะတက်နိုင်ရင်နှစ်နေလောက်ချားပြီးတော့ဗာသတင်းမှာမဖတ်နေเนาะဒီအချောင်းနေချားပြီးเนาะဒီလူတယောက်ကကိုကိုအဘျုစ်လုပ်နေရဲ့လူတယောက်ကိုညံ့ညံ့အောင်မြင်ရတယ်သူ့ရဲ့အပျောဆုံးသူ့ရဲ့အရေးတသူ့ရဲ့ဗဟေဘီယောမြင်နေဆိုတဲ့အခါမှာကျမတို့စိတ်ကငြင်းငြိမ့်လေးပြန်လုပ်လို့မရအောင် now အဲ so, ့တော့ healing လုပ်တယ်ဆိုတဲ့အခါမှာအရင်အရေးကြီးတယ်။အဲ့တော့ကိုယ့်ရဲ့ဒီ sleep schedule ကိုယ့်ရဲ့အိပ်ချိန်ကို consistent ဖြစ်မှရမယ်။ည10:00နာရီအိပ်မယ်ဆိုတဲ့အခါကျရင်မနေ့က6:00နာရီထမှလား9:00နာရီထမှလား။အဲ့တော့ဒါကိုကိုယ်တပတ်လောက်ဖြစ်ဖြစ်နှစ်ပတ်လောက်ဖြစ်ဖြစ်စပြီးတော့ပြန်လေးချက်ကြည့်။ဒုတိယတစ်ချက်ကကြတော့နေ့ညားမှာမဆိုသုံးလို့ရတဲ့ healing practice ။အခေယာကြရတဲ့ healing practice ဒီနည်းလမ်းကိုကျမရဲ့ client တွေဆိုလဲဒါလေးကိုစပြီးလေ့ကျင့်ဖို့ကျမအကြံပြုလိမ့်ရှိတယ်။ acceptance လက်ခ like uh, no, no, ံဖိ e ု့ကိုအခ e ုရေ no? a a. A ာက်နေတဲ့အခြေအနေเนาะကိုနှစ်ပေါင်းများစွာเนาะအတူတူအိမ်နောက်ဘက်အပြည့်ရွှေ့ချေခဲ့တူဒါမှမဟုတ်ကိုယ့်ရဲ့မိသားစုဝင်လည်းဖြစ်ရင်ဖြစ်မယ်ကိုအဖေလည်းဖြစ်မယ်အမေလည်းဖြစ်မယ်ဒီအဖေမိေကြောင့်ဒီမိသားစုဝင်ကြောင့်အမြင်ကိုစိတ်ထဲမှာ brain fog တွေဖြစ်တယ်စိတ်ပင်ပန်းရတယ်เนาะအဲ့တော့အဲ့ဒီအခြေအနေကိုเนาะကျမတို့က you have to accept it နောက်တစ်ခုက ဒီလူတွေကဒီလိုမျိုးလူတွေပါနာစစ်စတစ်ဖြစ်တဲ့သူတွေကကျမခဏခဏပြောပါတယ်เนาะပြောင်းလဲမှု啊ຢາໄກ່ນະແຊ່ນແດ່အဲ့ဒါကိုကျမတို့ကသူတစ်ချိန်တော့ပြောင်းလဲလာမှာပါเนาะတစ်ချိန်တော့အကုန်လုံးကဟိုးအရင်တုန်းကလိုပျော်ရွှင်ခဲ့တဲ့အချိန်တွေတစ်ခုခုပြန်ရသွားမှာဆိုတဲ့အခါကြောင်ရယ်ခုနကအုံနောက်ထဲမှာမျူ redesign နေတယ် brain fog ကပျောက်ဖို့ဆိုတာပိုဆိုးသွားတယ် so you have to accept it you have to accept that person you have to accept the situation now dot သူတို့ရှည်ရနေပြီးတော့เนาะအရင်ကဘာမှညှော်လင်းလို့မရတော့เนาะကျမတို့ကလူတယောက်ပေါ်မှာเนาะဟိုတကယ်ကို healthy ဖြစ်တဲ့သူပေါ်မှာတော့မှညှော်လင်းချက်တွေချားမိရင်ကိုယ်စိတ်တိုင်းကျမဖြစ်လာရင်ကိုယ်စိတ်ပဲပင်ပန်းရတယ် and healthy ဖြစ်တဲ့သူ narcissistic ဖြစ်တဲ့လူတယောက်ပေါ်မှာပုံပြီးတော့မျောလင့်ကျတ်ထားရတဲ့အခါကျရင်ကျမတို့ healing လုပ်တယ်ဆိုတဲ့အခါမှာပုံပြီးတော့ကြောက်ကြတတ်တယ်။အဲ့တော့လက္ခဏာရမယ်သူတို့အပေါ်မှာမျောလင့်ကျက်တိအများကြီးထားလို့မရတော့ဘူးအတိတ်မှာနေလေလေကျမတို့အရှိကို move on လုပ်လို့မရတော့ဘူး now whatever happened in the past အတိတ်မှာဖြစ်ခဲ့တဲ့အရာပြီးသွားပြီ အဲ့တော့ကျွန်မတို့ကအရှေ့ရလို့မျိုးရိုမနိတ်လို့လို့မရအောင်ထက်ခါထက်ခါဘာလို့မဖြစ်လာတာလဲ။နော်ယူကျုံးမေးရဖြစ်လို့ခရရော။နော်အရှေ့ကိုဆက်သွားမယ်။ဖြစ်ပြီးသွားတဲ့အရာတွေကပြန်ပြီးတော့ time machine နဲ့ပြန်လှည့်လို့မရတော့တဲ့အတွက်ကြောင့်မို့ we only need to move forward စိတ်ပင်မဲမီပါမှလုံးချင်ကိုင်းကြေးစိမရှိတာ brain fog ဖြစ်တာလေ။ကျမတို့ကပြန်ပြီးတော့ကုလို့ရပါတယ်။ကိုကခုချိန်မှာ narcissist relationship theme ရောက်နေရကြပြီ။နှစ်ပေါင်းများစွာရှိနေပြီးဆိုတဲ့အခါကြောင်ရယ်ကိုပါလို့ဒီလိုဖြစ်လာတယ်။ ဖြစ်နေတာလေဆိုတာလေးတွေကเนเนလေးရှင်းသွားလိမ့်မယ်ထင်တယ်။ဥမာကိုဗစ်ဖြစ်ပြီးတော့ပြန်ကောင်းလာတဲ့ recovery ဖြစ်နေတဲ့လူတွေမှာလေ brain fog ဖြစ်တယ်ဆိုတဲ့အခါကျရင်เนาะအခုကျွန်မပြောသွားတယ်เนาะ healing practice လေးတွေကိုဆမ်းပြီးတော့လုပ်ကြည့်လို့ရတယ်။အမှန်တမ်းပြောရရင်တော့ဒီမြန်မာနိုင်ငံသူမြန်မာနိုင်ငံသားအားလုံးမှာနေတိုင်း tension တွေရှိတယ်။เนาะစိတ်ကိုတပြင်းချပြီးတော့เนาะလုံလုံချပြီးတော့တပတ်လောက်နေကြည့်လို့မရတဲ့အခြေအနေမျိုးတွေရှိတယ်။အဲ့တော့ကိုယ့်အကကိုယ်လည်းပြန်ပြီးတော့เนาะ တနာပါခယူဆိုင်ပါကျင်နာပါကိုယ့်ရဲ့အတွေ့အကြုံတွေအချောင်းရရခံစားချက်တွေကိုဒီကေကိုကလေးစားရတဲ့သူကိုကကို့ချင်းစာတရား <th> နိုင်တဲ့သူကိုကကိုဒီကေကိုအယုံဆိုင်ပြီးတော့နားထောင်တဲ့သူတွေနဲ့ပဲ share ပါ Narcissist တွေကဒါမျိုးတွေတစ်ခါမှမလုပ်ပေးနိုင်ပါဘူး They will never listen to you ကိုကဘယ်တော့မှနားမထောင်မဲ့သူတွေရှိကသူတို့နားထောင်အောင်ငါဘာလုပ်မှမလဲဆိုပြီးတော့ ကိုရ Energy ကိုမပေးမိပါနဲ့တော့เนาะယေစုမြားရည်တင်ပါတယ်ဒီဗီဒီယိုလေးကကိုယ့်ရေမိသားစုကိုယ့်ရေလှုပ်ဖွဲ့ခိုင်းပတ်เนาะကိုချေရတူတွေကြီးတင်နေဆိုတဲ့အခါကြောင်ရယ်แชร์ပေးပါညီမကယေစုမြားရည်တင်နေပါပါအလုံးမဲ့ဂျမ်းမချမ်းသာကြပြီတော့အာနာယူတွေရန်နာစစ်စတီရန်နေပြီးတော့ကြီးွင့်ကြပါစေ